အဲကျွန်တော်တို့ကမလို့မဟုတ်မနေကျွန်တော်လို့တက်ချင်လဲတက်တော့လို့ဆိုတော့ကျွန်တော်တို့၄ယောက်ကတစ်စိတ်တည်းအတူတူပြေးလာဘာဖြစ်လို့လဲဘူးကတော့ကျွန်တော်ပြောသလိုလေမိသားစုနဲ့အသုံးနှစ်စလုံးကတရက်တော့ကောင်းမှမတွေ့ရတဲ့ပြန်လာတော့စိတ်ညစ်လာတယ်ငက်တဲ့ပြက်ပြက်တာလည်းများလာရေတော့မှပဲအခုလို့ဘိုင်းနဲ့ရေတို့ဘုစဘူးရရေတို့ပြန်နဲ့ရေလေးတွေလိုက်တော့ပါလားအကငက်ပြက်ကတရက်များလာတော့မနေတော့အဲ့လိုမနေကျတော့နောက်ကမိသားစုကိုစိတ်ရှမ်းဆောင်အောင်ဆိုပြီးတော့ဆောဆောင်မှုရှိတာဆိုတော့လည်းမရှိဘူးမိသားစုကိုကိုရောင်မှမဆဲရတဲ့ကိုမိမ့်မောသူတို့ကဆဲတယ်ဆဲတော့နောက်ချံပေါ့အာရဘီလို့ခေါ်တာပေါ့အဲ့လိုမရလို့ရင်ဆဲဆိုတယ်သူတို့အမြင်မလို့တာပေါ့သူရင်ဆဲတယ်ကိုသားမရလို့ပုံစံမျိုးယူဆဲတယ်ဒါအဲ့လည်းမကြိုက်ဘူးအဲ့လိုအိမ်လာလို့နေပါသူမျက်စိကအမြင်မကောင်းတော့ဘာလို့လဲဆဲတယ်ဆိုတယ်မိသားစုကအစမလုံးကျွန်တော့ကိုပဲရှင်းပြောရတော့တက်ထမဖြစ်တဲ့ပြဿနာကိုယ်ရင်သူများတက်တယ်လူကြီးသွားတိုက်လို့ရင်သူအရင်မြူတော့ဆိုတော့ကိုယ်မိသားစုလည်းမလုံးကျွန်တော့ရဲဘော့အချင်းချင်းလေအချင်းမကောင်းတဲ့ကောင်ပေါ့ကြာကူလီလို့ပြောတော့အဲ့လိုလူမျိုးနှစ်ယောက်လောက်ရှိတယ်အဲ့လိုလူမျိုးရယ်ဆိုတော့နောက်တော့မှပဲထားတယ်ပတ်သက်ထိုးထားတာပေါ့အနောက်တော့မှထားတယ်ပြီးရင်အဲ့လူအရင်မြူသူပြီးရောအဲ့လိုကျန်တော့အဲ့လည်းတော့ကိုထွက်ပါရင်ဒီရိတ်ခါတော့ဘာလို့လဲမပြီးတော့ကိုရှိနေတဲ့အချိန်မှာကိုကျွန်တော်ရှိနေရင်ကျွန်တော်ရိတ်ခါတာမျှတာမရှိလို့ရှိရင်တို့ဘာမှမရတော့ဘာတစ်ခုမှမရတာရဲမရရပိုင်ဝင်တာတစ်ခုမှမရှိဘူးလုပ်ပိုင်ဝင်လည်းမရှိဘူးဖြစ်လာရင်လည်းတို့ကအများကြီးကိုကအခုကိုမိမအစင်မျိုးဆိုတော့ကိုကစုရတဲ့ဗန်လေးပေါ့ဗန်လေးကပတ်စံထုတ်ပါဆိုလို့ရှိရင်လည်းအစင်စင်သတင်းပို့ရတယ်အဲ့ဒါတော့မထုတ်ပေးတာများတယ်ဥပိုင်ဆိုလဲဒီတိုင်းပဲဥပိုင်မရတော့ကြားပြီဥပိုင်မရတော့ကြားပြီတော်တော်ကြားပြီအဲဟိုတလောကတစ်ခါထုတ်ဦးတယ်ဗျလာဝက်စားဟိုနှစ်ဝက်စားနှစ်ဝက်စားတစ်ခါထုတ်ဦးတယ်ရမှာနှစ်ကြိုကြိုလောက်ရမှာပေါ့ဘယ်ဟာမှသူကမျှော်ကိုမှုမရှိဘူးတက်လန်းလည်းမရှိတော့ကိုစည်းဝါးရောဗာရောလူမွေးရောသူကအကုန်လုံးထိတ်ကြုံတာလေဒီလိုတွန်းပို့တာနဲ့တွန်းပို့တာမဟုတ်အရောက်ကိုပို့တာကျွန်တော်တို့အခုသွားနေတယ်ပြပကူမရှိဘူးမပြေးဘူးသူကဒုံးကြီးလေဒုံးကြီးနဲ့တောက်ချက်ဘုံကလိုက်ချင်တာဆိုတော့သူကအတန်ကြားရနေရောလုံးဝအကောင်တာမှန်တယ်ကွတိပြကူမပြေးဘူးလုံးဝလုံးလို့မရပါဘူးဆိုတော့မှအတင်းထိုးတက်ခိုင်းတာအဲ့ဒါတော့မှပဲဒါမတက်ပါဘူးမတက်တူများတယ်တက်လိုက်သေးမှာပဲလေကိုဘကကြည်ပြလို့မမြရတယ်။ကိုသူပြကိုပြဆိုလို့ရတယ်တမျိုးပေါ့။သူတို့ကသီးဆိုင်ပြနေတာကိုမမပြရတယ်။ကိုပြင်ပေါ်ကထုံးချတယ်။ကျွန်တော်ကြည်လည်းမထော်ရဲဘူး။ကျွန်တော်ကြည်ရင်အိုက်တိုင်းပဲရှည်တဲ့ဖလာတိုင်းပဲတထောင်လုံးမပြရတယ်။အဲ့သူတို့လာပြတာပဲခံနေရတာ။သီးဆိုင်လို့သူကအဲ့ရတာပဲဘာဖြစ်လဲဆိုတော့ငတ်တယ်ပြက်တယ်။အဲ့စာရည်သာငတ်တယ်အေးပြက်တယ်။ဆိုတော့ဘယ်ရဲ့ဘောမှစိတ်ဝင်စားတာအခုလိုကပြည်သူပြည်သူရုံခုံလုံးလို့နှွေးထွေးရမှာဆိုလို့ရင်သူကအကုန်လုံးလာရအောင်အဲ့လိုကြီးအခုလိုချိန်ချောက်နေတဲ့ပြစ်ခတ်နေတာအခုတင်မင်းလျှောက်လိုက်ပြီကမနေ့ကမိမလမ်းပြောတာနောက်ပြေးတဲ့လူတွေရရင်ပြေးတဲ့လူတွေမိတက်မှာအတင်မင်းလျှောက်လိုက်ပြီအဲ့လိုကြီးချောက်လိုက်တော့အဲ့လိုကြီးပို့တာလို့ကမဖြစ်တဲ့အရာဝတ္ထုကိုတက်ပြီးတော့အတင်းလုံးခိုင်းတာဘလူးမှတက်မလုံးတော့ဘူးတော့ဆိုလို့ရင်တော့နေလန်းငါးလာခိုင်းလိုက်တော့ကျွန်တော်တို့ပြောင်းသွားတော့သူတို့ဘက်ပဲပြန်လဲမှာပဲလေအရှိ့တို့မရတဲ့ဟာတော့မလုံးဘူးကိုယ်သက်တော့အေးမခံနိုင်ဘူးသူတို့ဘက်ပြန်လဲတော့အရာရှိရသအခုထွက်ပြေးသွားတဲ့အရှိနှစ်ယောက်ဆိုတယောက်ဆိုရင်တော်တော်ကြီးပြောတာပါကျွန်တော်တို့ပဲကွဲတယ်လေဖုန်းနဲ့ကဒူဝမှုတို့တမမှုတို့တော်တော်ကြီးပြောပြတယ်ပြောပြီးတော့မှသူကပြေးတယ်ကျွန်တော်တို့ပြောင်းသွားရှေ့တူလို့မရတော့ဘူးနောက်ဝက်လှဲမှရတာမယ်ဘလို့မှတက်လို့မှမရတော့ကိုရင်းဆန္ဒမှုဆိုတော့သူတို့ကမရှိဘူးသူတို့မှရှိတယ်ဒါပဲရှိတယ်ဒါနဲ့ဒါနဲ့ပဲလို့မအောင်ကျွန်တော်တို့လှုပ်လို့မရကျွန်တော်တို့ရောက်တာနဲ့ကိုကွတိဘုံကြီးလိုက်ချသူကမတရားကြီးပဲအဲ့လိုလိုက်ချနေလို့အဖကျွန်တော်တို့တော့အစင်ပြေတော့ပါဘူးနောက်ကိုပြန်ဆုပ်ကငတ်ပြက်နေပါပြီပြောလဲဟွန်းတက်ဆိုတာမတရားကြီးခိုင်းတာလေသူတေးတင်းတော့လုံးဝတွန်းပေါ်မှုတစ်ခါကန်ချတာ
bà ta bây giờ này tôi lấy cô nuôi về, cô nuôi về mà cô nuôi về, cô cho nó thoát lại rồi nó có bị rồi thì mày về, cái lúc về cô lúc này cô xa xa gia mi rồi, cô ở đây này mới ra vào luôn, cái lúc về, đúng không? Thế nó xuống giờ này mình ra du chuyện gì đâu, rồi xuống mình ra du giờ là mấy mai đấy mình lấy luôn, về đây khai giờ đó, đâu chưa? Mấy mai đâu mà thang cái này nó, mà pi mà xuống, cháu đấy là lông mà ô trời này. Cho nó ta thấy mọi người cho nó đi để đi mà nó mà đấy là đi đắp rồi mà xin mà nó mà đắp rồi đấy lấy nó cố trên nhiều lấy nó nó vừa cố mỹ ba lâu nữa là đủ đeo cố giá thì nhiều mà hiểu không sửa cho nó đâu giá thì mỹ đấy thì mỹ bảo khi nào là giao mới được mà nó vừa biếu mà lấy giao này thì nó được về qua mà bà lấy được theo rồi bà mà không đi được bà mà không đi được là cho nó được nghe đó khá là quên khá đâu mà xíu lười à mấy mà đau đớn này đau cho lại bùi rồi quên cả lúc lâu này là bà lúc bữa này cho nó sáng ra lên lên bữa nào cũng được lúc lâu này lâu rồi mà có nó mà có nó là ấy tên này ngay nếu mà đi rồi chính nhiều cái này ngay nào mình chạy rồi mà nó rồi đi này ngay mà đi rồi đi gì có tàu là đi sang không xa tôi gì mà lúc nhìn ngay này tay thèm rồi cú à cú bác gạt rồi cho nó bác gạt ở chàm nhà này ở chàm nhà rồi cho nó được đi ra như cha cha này lú vào không hồ luôn bây giờ cú luôn nó rơi chú chú mấy lú đầu mà thấy không đám mà tết thế này nó ai qua tôi là khai này cú xếp xe sau mà đấy cú luôn nó rơi chú là con này chỉ lên nhảy đi này cho nó lên xếp xe rồi cú con mà thì thôi mà xếp xe theo cho nó vào quên nhau quên nào mà tôi đã xuôi rồi nè, bố mu vậy à, và sẽ ra xuôi rồi vậy, và hiện em quên rồi, hiện ta đã bỏ sẽ ra, tôi và cho nó bắt đầu khai giao nè, bắt đầu mà khai cho nó, sẽ ra cho nó một lâu, sau đó khai giao tôi và mới mua, nên tạm thời tham mưu này, sang này sang qua vì hình này mua vào nhà cũng vào cùng nam này, cho nó bây giờ, bên này nó mà nghĩ khai giao luôn này là sắp tiền này, nam này học kim mà bây giờ à cho nó lâu lâu bị sao mà bị dưới được nghèo ai được cái chết hồi nghèo này bùng nổ ông thì ai chết hồi nghèo này được mà cho nó ai sẽ đáp theo rồi cho nó nghèo nó nghèo mà lại cho nó mất tiêu phải lúc này là rồi cho nó mất tiêu cho nó xem bây giờ dùng lấy về nông nghiệp rồi qua bên này nó mà chỉ biết là dùng để tham gia vô được hay là alo tôi nói bây giờ không giúp mà được ai chơi thôi, đám anh lấy giày lấy áo đồ mà bùng mũi ông gì à? Tôi ở trên đi đâu cũng, tôi ở trên đi bùng mũi thì nó mà rồi lùn nhau sao vậy?